ကဲကျွန်တော်တို့တွေ mechanical ပုံလေးဒါလေးလေ့လာကြည့်အောင်နော်ဟုတ်လားကျွန်တော်တို့ mechanical ပုံတွေကအများအဖြစ်ကတော့ကျွန်တော်တို့ metric တွေဖြစ်ပါတယ်နော်အဲဆိုကျွန်တော်တို့ဒီကောင်ကိုဒီပုံကြည့်မယ်ကြည့်တဲ့ခါကျတော့ဒီမှာလောလောဆယ်34လို့30လို့ဆိုကျွန်တော်ကတော့လောလောဆယ်မီလီမီတာပေါ့နော် metric ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ AutoCAD ကနေဘာယူရင်ကောင်းလဲဆိုတော့ new ကိုသွားမယ်နော် new ထဲမှာပါလို့ဆိုရင် 3D ဆွဲကျင်တဲ့ဆိုတဲ့အတွက်ကြောင့် AutoCAD ISO 3D ကိုယူမယ်နော်ပြီးရင်ပါလဲ open ဒါမှမဟုတ် double click အတူတူပဲနော်ဟုတ်ပြီကဲကျွန်တော်တို့ကအများအပြားတော့ဒါကတော့ကျွန်တော်တော့ပါလဲတယောက်နော်တင်တာရင်းကမတူမတင်တဲ့ကြောင့် idea မတူဘူးကျွန်တော်ကဘာလုပ်လဲဆိုလို့ရှိရင် 2D wireframe ယူတယ်ပြီးရင် SC view ပြောင်းတယ်နော်ပြီးရင်ကျွန်တော်တို့က grid ကိုဖြုတ်လိုက်တယ်နော် okay ရတယ်ဒါကတော့အခု 3D မှာ top view လို့ခေါ်တာပေါ့နော်ဒီလို xy plane ကအောက်မှာကျနေမယ် z ကအပေါ်တက်နေမယ်ဟုတ်ပြီဒါဆိုပုံဝင်ကြည့်မယ်ပုံဝင်ကြည့်တဲ့အခါကျရင်ကျွန်တော်တို့ကဘာကိုစဆွဲရမလဲအဲ့လားလေးစဉ်းစားရမယ်နော်အဲ့လားတွေကကျွန်တော်တို့အတွက်အနှစ်ပဲဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ကဘယ်လိုဆွဲမလဲအဲ့လားဆိုကျွန်တော်တို့ဒီမှာကြည့်ကြည့်အောင်နော်ကျွန်တော်ကဒီလိုစဉ်းစားရင်ကောင်းမလဲဆိုတော့ဟုတ်ပြီနော်ဒီကောင်ကိုကျွန်တော်ကြည့်ကြည့်မယ်ကျွန်တော်လေးဘာအရင်စဉ်းစားမလဲဆိုကျွန်တော်top view ကနေဒီလိုမျိုးပုံလေးရအောင်စဉ်းစားမှသိလားဒီမှာလေဒီလိုမျိုးဒီလိုနော်ပြီးလို့ရှိရင်ဒီလိုဝိုင်းမယ်နောက်တစ်ခါဒီလိုသွားမယ်ပြီးရင်ဒီလိုသွားမယ်ဟိုဘက်လည်းထုံနည်းလည်းကောင်းမယ်ဒီလိုသွားမယ်ဒီလိုဝိုင်းမယ်ဟုတ်တယ်နော်အောက်ခြေပေါ့ပြီးလို့ရှိရင်ဒီလိုသွားမယ်ပြီးလို့ရှိရင်ဒီလိုသွားမယ်အပေါ်ကကြည့်လို့ရှိရင်ဒီပုံစံဖြစ်အောင်ဆွဲမှာဟုတ်တယ်နော်ပြီးတော့မှကျွန်တော်တို့ကဗာလဲအေစုအထူကိုဘယ်လောက်လဲဒီမှာရှိတဲ့အထူနဲ့တက်လိုက်ရင်ရပြီလေโอเคနော်ရအဲဆိုကျွန်တော်တို့ကအဲ့လာကိုကျွန်တော်တို့ကလုပ်ရမယ်နော်โอเคဒါဆိုရင်ကဲကြည့်အောင်ဒီလိုမျိုးက total ဘယ်လောက်လဲဒီလို total ဘယ်လောက်လဲကြည့်မယ်ဒီကောင်ကတော့ဒီမှာအရင် very simple ဒီကောင်ဘယ်လောက်လဲ36ရှိဟုတ်တယ်နော်36ဆိုကျွန်တော်ဒီကောင်36ကိုဆွဲလိုက်မယ် okay l enter နဲ့ကျွန်တော်တို့က sorry ဗမာစာလက်ကွက်ဝင်နေတယ်ဟုတ်ပြီပြီးရင် l enter line enter ပေါ့နော် click နဲ့ဒီဘက်ကိုဘယ်လောက်လဲ auto mode on မယ်ဟုတ်ပြီ auto mode on မယ်ဟိုဘက်ကို36နဲ့ပါမယ်ရပြီနော်ဟုတ်ပြီဒီကောင်36ရပြီ36ပြီးဟိုဘက်တောက်လျှောက်သွားမယ်ဟိုဘက်တောက်လျှောက်သွားပါသူကဒီမှာပြောတာ36က45ဒီကောင်းနေ36เนาะ45ပြီးရင်ဟိုဘက်ထိကကျွန်တော်တို့ကဘာထပ်ပေါင်းအောင်လဲဆိုတော့36ကတဝက်ထပ်ပေါင်းအောင်မယ်เนาะ36တဝက်ဆိုတော့ဘယ်လောက်ဆို18 okay အဲ့ဒါဆိုကျွန်တော်တို့က calculator နဲ့ကျွန်တော်ပေါင်းကြည့်ပြီเนาะဘယ်လောက်လဲဒီမှာတော့ဒီကောင်36က45ရဲ့နောက်တစ်ခါဒီ36ကတဝက်က18အလား total အလားဘယ်လောက်လဲ69အဲဆိုဟိုဘက်ကို69ဆွဲရမယ်ဒါဆို line under ဒီဘက်ကို69ဆွဲရမယ်ချိန်သေးတယ်ဟိုဘက်ကိုလည်း36ပဲဒီကောင်ကိုဒီမှာသွားရမယ်ဟုတ်ပြီနော် okay ရတယ်ဒါကဒီလိုထဲပဲရှိတယ် okay တော့ဒီနေရာလေးကတော့ကျွန်တော်တို့ကဘာလဲဘယ်လောက်ရှိလဲဆိုတဲ့ခါကျတော့သူကဖြည်းဖြည်းချင်းဒီတော့တခုတော့သတိထားတော့နည်းနည်းချင်းဖြည်းဖြည်းချင်းသွားပြီမယ်ဒီမှာကြည့်လိုက်ဒီလိုသွားတဲ့နေရာမှာနည်းနည်းလေးသတိထားဒီကောင်ကဘယ်လောက်နဲ့သွားထားလဲဆိုတဲ့ခါကျတော့ဒီကောင်ဘယ်လောက်နဲ့သွားထားလဲဆိုတော့radius ဘယ်လောက်လဲ18เนาะ18ဘယ်လောက်မှာလဲ36မှာเนาะ radius 18ရှိတယ်36မှာဘာလို့လဲ radius နဲ့ခုံထားတယ်ဆိုတော့ okay ဘာလို့လဲဆိုကျွန်တော်က c under cycle နဲ့ဒီမှာ radius 18ကိုရိုက်မယ်ဒါကတော့ radius of cycle 18ပါပဲကျွန်တော်ဟိုတေချာကြီးမပြောတော့ဘူးเนาะဘာလို့ theory တည်ပြီးတော့ယူဆတဲ့အတွက် 3D ကိုပဲဆွဲပြပေးတာပါเนาะ idea ပဲဆွဲပြပေးရပြီပြီးလို့ရှိရင်ဘယ်ကိုရွှေ့ရမှာလဲဒါ center ကျွန်တော်ဒီနားလေးမှာဆွဲတာပြီးလို့ရှိရင် move ဘယ်လောက်လဲ36ရွှေ့ချလိုက်မယ် m enter select ဟိုဘက်ကိုဘယ်လောက်လဲ36နဲ့ဆွဲချလိုက်ရပြီဟုတ်ပြီဒါပေမဲ့ဒီမှာတခုသတိထားပါဒီ36တွေဒီမှာအလဲဖြစ်လားမဖြစ်လားဆိုတာဒီလိုအထွက်ကိုသတိထားပါသူအထွက်ကိုသူကဘာပြောလဲcenter to center ဒီဘယ်လောက်လဲ68ရှိလို့ပြောတယ်ဒီကောင်တော့သတိထားနော်ဒီနေ့ကပြောချင်တာဒီဘက်ကိုထွက်သွားတဲ့ center ပေါ့68ရှိရမယ်ဆိုကျင်းနေတယ်ကျွန်တော်တို့ကဒီမှာကြည့်36ဆိုတော့ဒီ68ကတဝက်ဟဲ့ကဲကြည့်ကြည့်အောင်နော်68ကတဝက်မှာကျွန်တော်တို့က34မှာရှိနေရမယ်ဆိုတော့ပြောချင်တာကဒီကနေဒီကို34ရှိနေတယ်နော်ဒီအလဲကနေနော်အဲ့လာမှာ34ကျမှကျွန်တော်တို့ကဗာလဲ68ဆိုတာဒါမှန်ပါလေဒါဆိုဒီကောင်ရဲ့စင်တာကမှားနေဒါဆိုကျွန်တော်ဘာလုပ်မလဲဒီကနေ line under ဒီဘက်ကိုဘယ်လောက်သွားမှာလဲဆိုလို့ရှိရင်ဘ
ဘယ်လောက်သွားမလဲဆိုကျွန်တော်တို့ကခုနလိုပဲ36သွားမယ်ဒီဘက်ကိုဘယ်လောက်ထပ်ထွက်ရမလဲကျွန်တော်တို့ calculator မှာ34ထွက်ရမယ်နော် okay ရဒီဘက်ကို34ထွက်အဲ့ဒီစုံမှတ်ကဘာလုပ်ရမလဲဆိုဒီကောင်ကို move လုပ်ရမယ်ဘာလဲဒီကောင်ရဲ့ center ဒီမှာရှိနေရမယ်အလားနားလေလားမသိနော်အလားအရေးကြီးပါတယ်ဒီနေရာလေးရှာတာနော်ဒီကနေမှတွေ့လားဘယ်လောက်လဲ section နဲ့ဆွဲတာနော် okay ဒါဆိုရင်ကျွန်တော်တို့ကဒီဘက်ကိုရရဆိုရင်ဒီ line နေမလို့တော့ဘူးပြီးရင်ဘာလုပ်မလဲ mirror ခောက်မယ် mi နော်ပြီးလို့ရှိရင်ဒီကောင်ကို select လုပ် line ဒီ line ပဲဖြစ်အောင်ဒီ line နော်ဟိုဘက်ပဲတော့ဒီဘက်ပဲတော့ရပြီဒါပဲပေါ့နော် okay ဒါဆိုဒီကောင်ထွက်တာတဲ့ဟာရှိမယ်ဒီကောင်ထွက်သွားတဲ့ဟာရှိမယ်ဟုတ်ပြီတီးရင်ဒီကောင်ဘာလဲ fillet ဘယ်လောက်နဲ့လောက်ထားလဲ fillet ဘယ်လောက်လဲ9နဲ့လောက်ထားလဲနော်အကုန်လုံးကကျွန်တော်တို့9နဲ့ပဲလောက်တယ်ဒီမှာလေဒီမှာ sorry နော်ဒီကောင်အတွက် fillet က9ဒီဘက်ဘေးက fillet ကလည်း9အကုန်လုံးက9ပဲနော်အဲဆိုကျွန်တော်က9နဲ့လောက်မယ်9နဲ့လောက်ဖို့အတွက်အရင်ဆုံးဘာလုပ်မလဲ line sorry line enter ဒီကနေ quadrant ကနေဒီဘက်ကိုသွားနော်ဒီဘက်က quadrant ကနေဒီဘက်ကိုသွားဟုတ်တယ်နော်ဒါမှမဟုတ်ဘာလို့ရဆိုရင်ဒီကောင်နှစ်ခုကိုဆက်ချလိုက်ပေါ့ quadrant to quadrant ဟုတ်တယ်နော် enter နှိပ်မယ်နောက်တစ်ခါ enter နှိပ်ရင် line ကိုပြန်ယူတာပြီးလို့ရှိရင် quadrant to quadrant ကိုဆက်မယ်ပြီးလို့ရှိရင်ဒီမှာရှိတဲ့ဟာတွေမလိုချင်ဘူးအဲဆိုကျွန်တော် trim မယ် tr enter ကို theory နဲ့ trim မယ်ဒီ cutting edge နှစ်ခုနဲ့ theory နဲ့ trim မယ်နော်ဒါ theory ကကျွန်တော်သင်ထားပြီးသားပြီနော် okay theory နဲ့ trim မယ်ဒီကောင်လည်းမလိုချင်ဘူးဒီကောင်လည်းမလိုချင်ဘူးရပြီပြီးလို့ရှိရင်ဒီကောင်ကိုလည်း tr enter ဒါကတော့အကုန်လုံးဘုံအနေနဲ့ trim လိုက်မယ်ပြီးရင်ဗာလဲ f enter r enter 9 enter multiple m enter နဲ့ကျွန်တော်တို့တွေကဒီမှာသွားလိုက်မယ်ဒါပဲဟုတ်တယ်နော် okay ရပါပြီဟုတ်ပြီတကယ်တော့အလားအောက်ခြေကိုဆွဲပြီးတော့အပေါ်ဘာလို့ရမလဲ extrude ပြရမယ်9ဖြစ်ရမယ်9ပြဆိုကျွန်တော်တို့ကဒီကောင်ကိုအများကြီးလုတ်နီးစရာအများကြီးပါကျွန်တော်တို့ region နဲ့ပဲလုတ်လိုက်တော့မယ် reg region နဲ့ဖွဲ့လိုက်မယ်နော် region သတ်မှတ်လိုက်ကျွန်တော်တို့က solid ရနော် okay region ဖွဲ့ချလိုက်မယ် reg နဲ့ကျွန်တော်တို့ region ဖွဲ့ချလိုက်မယ်select လုပ်မယ် enter ရပြီပြီးလို့ရှိရင် extrude ပြချလိုက်မယ်ဘယ်လောက်လဲ9ပဲအပေါ်ကိုပြမယ်9ဒါပဲဒီမှာကြည့် region ဖွဲ့လိုက်တဲ့ဆိုကျွန်တော် move လုပ်တဲ့ခါကျ region မှာကျွန်တော်တို့ကဘာမှပြဿနာမရှိပါဘူး move ကောင်းကောင်းလုပ်လို့ရတယ်နော် okay ရပြီဟုတ်ပြီဗျာ okay ဒါဆိုရင်ကျွန်တော်တို့ကဒီမှာအောက်ခြေဒီကောင်လေးရဒီကောင်လေးရဟုတ်ပြီနော်ဘာပဲကျွန်တော်တို့ဒီကောင်လေးဟုတ်နော်အဲ့ဒီကောင်ကိုဆွဲတဲ့အခါကျတော့ကျွန်တော်တို့ကဘာ view လုပ်ရမလဲဒီတစ်ခုပဲကျွန်တော်ဆွဲမယ်နော်ဒီဘက် right view တနည်းအားဖြင့်ဒီဘက်ကဆိုဒါဒီကောင်ဆိုလို့ရှိရင် right view နဲ့သွားမယ်နော် okay ကျွန်တော်ကြည့်ရအောင်ဒီမှာကြည့်အောင်ဒီကောင်အခုဒီကောင်လေးကိုဆွဲမယ်ဆိုကျွန်တော်တို့အခေါ်ဘာ view ခေါ်လဲ front view ခေါ်တယ်ဒီကောင် front view နော်ဒီဘက်ကကြည့်ရင်ကျွန်တော် front view ခေါ်တယ် front view တစ်ခုဆွဲမယ်နောက်ဒီမှာ copy ကူးလိုက်ရုံပဲဒီကောင်ကိုဆွဲမယ်ဆိုကျွန်တော်တို့က right view လို့ခေါ်တယ်ဒါဆိုကျွန်တော်ဒီဘက်ကကြည့်တဲ့ view ကိုကျွန်တော်တို့က right view လို့ခေါ်တယ်နော် okay ရပြီအဲ့ကောင်ကိုကျွန်တော်တို့ကလုပ်ကြည့်မယ်ဒါဆိုဘာပြောင်းမလဲ front view ပြောင်းမယ် front view ကိုကျွန်တော်တို့ကအခုလောလောဆယ် top view ဖြစ်နေကြ front view ပြောင်းနေလို့ရှိရင်ကျွန်တော်တို့ကပြောင်းတဲ့နီးနှစ်ခုရှိတယ် view panel ထဲမှာလည်း front ဆိုတာရှိတယ် coordinate panel ထဲမှာလည်း front ဆိုတာရှိတယ် coordinate panel မှာရှိတဲ့ front ဒီ 3D front ဖြစ်ပါတယ် view panel မှာရှိတဲ့ front က 2D front ဖြစ်တာဒါကိုယ့်ပေါ်မူတည်ပြီးတော့တောက်လို့ရတယ် okay ကိုကကျွမ်းကျင်တဲ့အဆင့်ဆိုလို့ရှိရင်တစ်ခါတရံကြရင် 3D front နဲ့တောက်လိုက်မယ်အဲ့ကောင်လည်းရွေးလေးရောဒီမှာကြည့်ပါ xy plane ကဘာဖြစ်သွားပြီလဲဒီပုံစံဖြစ်သွားပြီဆိုရင်တနည်းအားဖြင့်ကျွန်တော်တို့အခေါ်ကြတော့ front view လို့ခေါ်တယ်နော် okay ရပြီဟုတ်ပြီဒါဆိုရပြီအဲ့ဆိုဘယ်လိုဆွဲမလဲကြည့်လိုက်ကြည့်ကဲဒါဆိုရင်ကျွန်တော်တို့တွေကဒီကောင်ရဲ့ပုံကိုနော်ပုံကိုအောက်ခြေထိစဉ်းစားရင်လည်းကောင်းတယ်မနှုတ်ချင်တော့ဘူးနိုင်မထုတ်ဆိုကျွန်တော်အောက်ကနေစစဉ်းစားမယ်နော်ဒီကနေဘယ်လိုတက်သွားမလဲ30တက်မယ်ဒီဘက်ကို36သွားမယ်36နဲ့ပြီးရင်ဒီမှာဘာရှိလဲ36နဲ့ပဲဟိုဟာလောက်ထားအောင်နော်ဒီလိုမျိုး curve ခွေးတာဆိုအရန်လွယ်ပါပြီနော်အဲဆိုပြောချင်တာဒီမှာကြည့် line under ဒီဘက်ကိုပါလဲ36အပေါ်ကို30ကျင်းနေတဲ့ဟိုဘက်ကို36ပြီးရင်ပါလဲ click ဒီ radius က c under နဲ့36ပဲတနည်းအားဖြင့်18ပေါ့နော် okay ဒီလိုလေးသွားလိုက်ပြန်ပြီးရင် tr under နဲ့ train လိုက်ရပြီဒီကောင်ဖြတ်လိုက်လို့ရှင်းရတယ်ပြီးလို့ရှိရင်တော့ကျွန်တော်ကတော့ region နဲ့ပဲလုပ်လိုက်တယ်မယ် reg နဲ့ကျွန်တော် select လုပ်မယ် enter နှိပ်မယ်ပြီးလို့ရှိရင် extrude လုပ်မယ် extrusion ကလည်းဘယ်လောက်ပဲလဲဆိုရင်9ပဲဖြစ်မှာပါ9ပဲဖြစ်လိမ့်မယ်နော် okay ကြည့်လိုက်မယ် okay 9ပါပဲအဲ့ဒီကောင်ဘာလို့ရမှာလဲကျွန်တော်တို့ကဒါဆိုနောက်တစ်ခုကြည့်အောင်ဒီဘက်ကောအတူတူပဲဟုတ်လားဒီကောင်နဲ့ဒီကောင်လည်းအတူတူပဲဒါဆို height တွေကအကုန်လုံး36ပဲဒီကောင်လည်း30ဆို okay ရပြီ
အဲ့ဒါကျွန်တော်လူလဲကြတော့မယ်ဘာလို့မလဲဒီကောင်တွေကို copy ကူးမယ်အဲ့ copy ကဒီမှာကြည့်ဒီကောင်ကျွန်တော် copy ကူးမယ် copy point ရပါမလားမယ်ဒီကောင်နဲ့ဒီအောက်နော်အောက်ကိုပဲဖြစ်ရမယ်ဟုတ်ပြီရပြီဒီလားနော်မိုက်တယ်ကြည့်လိုက်ပါဟုတ်တယ်နော်အောက်ကိုဖြစ်နေရမယ်ဟုတ်ပြီဟိုဘက်ကိုဟိုဘက်နော်ကျွန်တော်တို့ဟိုဘက်ကိုလည်းကျွန်တော်တို့ကဗာလဲဟိုဘက်တောင်းကိုလည်း copy ကူးအောင်ဆိုကျွန်တော်ဒီကောင်ကိုပဲ copy ကူးလိုက်တော့မယ် copy ကူးမယ်ဒီဘက်တောင်းဟိုဘက်အစွန်းဆုံးတောင်းကဟိုဘက်အောက်ကိုတောင်းကိုပဲရွေးရမယ်နော်အောက်ကိုပဲရွေးမယ်နော်ဘာဖြစ်လို့အောက်ကိုရွေးရလဲဆိုတော့ကျွန်တော်တို့တွေကဘာကိုပဲလိုချင်တာလဲဆိုရင် okay gray နဲ့တွားကြည့်လိုက်မယ်နော် okay ဘာလို့အောက်ကိုအောက်ထိစဉ်းစားထားလို့အောက်ထိနော်ဒီမှာကြည့်ကျွန်တော်အောက်ထိစဉ်းစားထားလို့30 okay ရနောက်ကဒီဘက် right view နဲ့ဟာကကြတော့အဲ့လားဆိုဒီကောင်ဘယ်လိုလုပ်မလဲဟုတ်ပြီနော် right view နဲ့ဒီကောင်ဘယ်လိုလုပ်မလဲဆိုတော့ချင်းတွေကျွန်တော်တို့ကဒီကောင်ကို rotate လှည့်ရမယ် rotate လှည့်ရင်သတိထားပါဒီကောင်ကျွန်တော် rotate လှည့်ခြင်းတဲ့အခါကျတော့ view ကဒီပုံစံဖြစ်ဖို့အတွက်နော် rotate လုပ်တဲ့အခါကျရင်ဒီကောင်နဲ့တနည်းအားဖြင့်ဒီဘာလဲ front view နဲ့လှည့်လို့မရအောင်နော် front view နဲ့လှည့်ရင်ဒီကောင်ကြီးကဒီလိုမျိုးကြီးလှည့်သွားလိမ့်မယ်နော်ဒီဘက် right view နဲ့လှည့်ဖို့အတွက် right view ဟိုဒီကောင်ကို right view ပုံစံဒီပုံစံလေးဖြစ်ဖို့နော်ဒီပုံစံလေးဖြစ်ဖို့ဆိုကျွန်တော်ကဘာလို့မသိလား top view ပြန်ပြောင်းအောင်မယ် top view နဲ့အပေါ်ကြည့်ပြီးလှည့်မှနော်အပေါ်ကြည့်ပြီးလှည့်မှအဲ့ဒါမြင်အောင်ကြည့်ရမှာနော်အဲ့ဒါမြင်အောင်ကြည့်မှဖြစ်မှာပါပြောချင်တာကကျွန်တော်ပြမယ်ကြည့်ဒီကောင်ရဲ့ front view ဟာတကယ် front view နဲ့ rotate လှည့်ရေးဒီမှာကြည့်လိုက်ဘာဖြစ်လဲ front view ဆိုပြီးတော့ကျွန်တော် 2D front view သွားကြည့်လိုက်မယ်ကြည့် front view ဆိုရင်တွေ့လားဒီလိုကြီးလှည့်ပါမှာဒီပုံစံကြီးဖြစ်နော်အဲ့လားကြီးကအစင်မပြေဘူးနော်မပြေတဲ့အခါကျတော့ကျွန်တော်တို့ကဘာလုပ်ရလဲဆိုလို့ရှိရင်ဒီကောင်ကိုတကယ်ကြတော့ဘာပြောရလဲဟို wall ကို UCF top view ပြန်ပြောင်းဖို့အတွက် UCF wall ကိုရွေးလိုက်တယ်ပြီးတော့မှမတွေ့တော့နော်အပေါ်ကနေကြည့်ပြီးလှည့်မှာအဲ့ဒါမှာ RO enter နဲ့ကျွန်တော်တို့ဒီကောင်ကိုရွေးပြီးတော့ဒီမှာ90ကြည့်လားနော်အဲ့လားလေးတော့ကျွန်တော်တို့တနက်နေ့များရအောင်ကြည့်မှာဖြစ်မယ်ပြီးလို့ရှိရင် move ဒီကကြတော့ move ပဲဒီဘက်အပြင်ကဒီမှာလာပြီးထားလိုက်မှာဒါပဲ very nice okay မိုက်ပါပြီနော်အားလုံးကိုဘာလုပ်မလဲကျွန်တော်တို့က union ဖွဲ့မယ်ဟုတ်ပြီနော် union ဖွဲ့လိုက်တော့မှကျွန်တော်တို့တွေကဘာလုပ်လို့ရမလဲဆိုရင် okay ဒီကောင်အားလုံးကိုကျွန်တော် union ဖွဲ့မယ် union ဒီ solid editing panel ထဲမှာရှိတယ်ဟုတ်တယ်နော်ဒီမှာ all เนาะဒီကောင်လေးဟုတ်တယ်เนาะဒီကောင် solid editing တနည်းအားဖြင့် 3D address ဆိုရင် solid editing လို့ခေါ်တယ် 2D ဆို modify panel လို့ခေါ်เนาะ solid editing panel ထဲမှာ union ဆိုတဲ့ဟာရှိတယ် union ကဘာမှစဉ်းစားတာမလိုဘူး union ဆိုတဲ့အတွက်ကြောင့်မလို့အားလုံးကိုပေါင်းမယ် enter လာနှိပ်ချလိုက်ဒါပါပဲเนาะဟုတ်ပြီဒါပေမဲ့တခုကြံနေတယ်ဘာကြံနေလဲသိလားကျွန်တော်တို့တွေကဒီမှာလေး cap fillet ဒီလို fillet လေးအဲ့ကောင် fillet လေးတွေကဘယ်လောက်လဲ6တွေเนาะဒီမှာကိုးရမယ်ဒီမှာကိုးရမယ် very easy ပါပဲကျွန်တော်တို့ဘယ်လို easy လဲဆိုတဲ့ခါကျတော့ကျွန်တော်တို့တွေက 2D wireframe နဲ့သွားမယ် 3D fillet D ကျွန်တော်တို့က H ကိုရွေးရမယ်ဆိုကျွန်တော်တို့က theory ပြောထားပြီးဒါကြောင့်ကျွန်တော်နည်းနည်းလေးလှည့်လိုက်တယ်ဒီ H လေးတွေမြင်အောင်လို့ဘာလို့လဲဆိုရင်ကျွန်တော်တို့က fillet ဆိုတာရှိတယ်ကျွန်တော်တို့ဘာလဲဆိုရင် solid ထဲမှာကျွန်တော်တို့ကဘာလဲ fillet H ဆိုတာရှိတယ်เนาะတွေ့လား creator နှိပ်ချလိုက်ပြီးလို့ရှိရင်ဘာလဲ select and h ကိုရွေးမယ်ကဲရွေးချလာလိုက် clip ပဲပြီးလို့ရှိရင်ဘာလို့မလဲဒီတိုင်း enter နှိပ်တော့သူ့ default ဖြစ်သွားလိမ့်မယ်ကျွန်တော်ကဘာလဲ radius နဲ့သွားမယ်enter နဲ့ဘယ်လောက်လဲဆိုလို့ရှိရင်9လုပ်မယ် enter နှိပ်မယ်ဒါပဲဒါလို့နောက်တစ်ခုရှိလို့ရှိရင်နောက်တစ်ခုရွေးရင်တော့သူက radius 9နဲ့ပဲဖြစ်မှာပေါ့ဒါပဲပေါ့ဒါလို့ဒီဘက်တစ်ခုလည်းရှိဆိုဒီလိုလှည့်ဟုတ်တယ်နော်လှည့်ပြီးတော့ဘာလဲဆိုရင်ဒီဘက်ဇောင်းကြီးဟုတ်တယ်နော်ဒီဇောင်းကြီးပါလိုတယ်လေဒီဇောင်းကြီးပါယူချလိုက်ဒါပဲပေါ့နော်အကုန်လုံးက9နေနဲ့သွားလာမယ် okay very nice ပြီးလို့ရှိရင်ကျွန်တော် enter နှိပ်မယ်အားလုံးနောက်တစ်ခုကတော့ you then press enter to accept တွေ့လားဒီ fillet ကို accept လုပ်ချင်လားရတယ် enter နှိပ်ချလိုက်ရတယ်ဩဒါဆိုကျွန်တော်တို့တွေကတော်တော်လေးကိုလှပါပါပြီဒီမှာကြည့်ပါ realistic ကြည့်လိုက်ရတယ် very nice နော်ဟုတ်တယ်နော်တွေ့လားvery nice ဒါတော့ကြိုက်တဲ့ view နဲ့ကြည့်ပါနော် shade ပဲဖြစ်ဖြစ်နော် real conceptual view နဲ့ဖြစ်ဖြစ်ရပါတယ်နော်ဒီကောင်ရဆိုတော့နောက် channel တွေကတော့ဘာမှအထွေထူးမဟုတ်တော့ဘူးဘာရင်းနဲ့ဖောက်တာလဲတနည်းအားဖြင့်ဖောက်ပလဲလဲ cylinder နဲ့ဖောက်မယ်ကဲသူ့ရဲ့ဟာကဘယ်လောက်ရှိလဲဆိုဒီကောင်လေးတွေကဘယ်လောက်လဲ okay 16လို့ခေါ်တဲ့ diameter 16လို့ခေါ်တဲ့8 radius နဲ့ပဲကျွန်တော်တို့ cylinder တွေဖောက်မယ် okay ရပြီဒါဆို cylinder တွေဖောက်မယ်ဆိုတော့အခုရဲ့ top view အရင်ဖောက်မယ်ဘာမှလုံးနေစဉ်းစားမနေပါလေ cylinder ကိုရွေးမယ်ဒီမှာလာမယ်အပေါ် view click ဘာလဲ radius တန်ဖို့ပါ
ဘယ်လောက်လဲဆိုတော့16ဆိုတော့8ဖြစ်ရမယ်8 enter အောက်ကိုဒါဆွဲချနော်ပြီးလို့ရှိရင်ကျွန်တော်ဘာလုပ်မလဲ copy ကူးရမယ် co enter select ဒီကောင်းရဲ့ဟာဒီ point อ่ะ sorry co enter select လို့ enter နှိပ် base point မှာလာထားပြီးလို့ရှိရင်ဒီအပေါ်ထောင်းငယ်center ကိုလိုက်ရှာနော်ဒီမှာအပေါ်တော့ center ကိုဒီမှာ click နှိပ်လိုက်ရုံပဲပြီးရင် escape နှိပ်လိုက်ရပြီနော် okay ဒီလိုကြည့်လိုက်လို့ရှိရင်တော့ရုပ်တရက်ကြည့်ရင်တော့မဖောက်သေးဘူးဖောက်ဖို့အတွက်ကပါလဲတနည်းအားဖြင့် subtract ဆိုတာရှိတယ်subtract က channel မဲ့ကောင်ကဒီကောင် enter နှုတ်မဲ့ကောင်ကဒီ cylinder နှစ်ခုပြီးရင် enter နှိပ်လိုက်တာလည်းရတယ်နော်ဒါဆိုကျွန်တော်တို့က okay ရဒါကကျွန်တော်တို့ cylinder နဲ့ subtract လုပ်တဲ့နည်းဟုတ်တယ်နော်နောက်ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ကျွန်တော်ပြောပြပေးမယ်အများကြီးပြောပြပေးမယ်နော်ဟုတ်ပြီတခါတရံကျရင်ကျွန်တော်အခုဒီကောင်ရဲ့ဒီဘက်ဘေးဒီဘက်ပြေးလဲတနည်းအားဖြင့် radius 8နဲ့ပဲသွားတယ်ဟုတ်ပြီနော်အဲ့လာကြောင့်ကျွန်တော်တို့ view ပြောင်းအောင်မယ်ကျွန်တော်တို့ခုနအတိုင်းပဲဘာ view ပြောင်းအောင်လဲဆိုလို့ရှိရင် 3D front view ပဲပြောင်းလိုက်မယ်ရပြီဒီကကြရင် cycle ဆွဲမယ် c enter ဘာလို့မလဲ cycle လေးနဲ့ဆွဲမယ်ဘယ်လောက်လဲ8ပေါ့နော်စနေ16ဆိုတော့8နဲ့သွားမယ်နော်8သွားမယ်8သွားတဲ့ခါကျဒီကောင်ကရိုးတဲ့ just only ပါလဲ cycle ဆွဲတာနော် cycle လေးဆွဲထားတာဒါပေမဲ့အဲ့ cycle cylinder ဆွဲဖောက်အောင်မှာဒါတနည်းခုနတနည်းပဲအခုတတိယဘာလို့မလဲဒီမိနစ်မှာ cycle ဆွဲပြီးကျွန်တော်တို့ဘာလို့မှာ press spool နဲ့လည်းဖောက်လို့ရ okay press spool ယူပြီးတော့ဒီမှာ opaque ဖြစ်နေရလေပိတ်နေတယ်ဟိုဘက်ကိုဆွဲချလိုက်ကွက်ဒါပဲအားလာလဲကျွန်တော်တို့ကဘာလဲဆိုလို့ရှိရင်တနည်းအားဖြင့် subtract လုပ်တဲ့နည်းကြိုက်တယ်လို့သုံးလို့ရရနော် software tool တွေအများကြီးကျွမ်းကျင်လို့သုံးလို့ရဒါဆိုရပြီနောက်ဆုံးတစ်ခုအနေနဲ့ဒီကောင်ဘာ view လဲ right view 3D right view เนาะကျွန်တော် 3D right view ရွေးလိုက်မယ်ခုနလိုမျိုးပဲ okay cycle ဆွဲမလား cylinder ဆွဲမလားကြိုက်လို့ဆွဲလို့ရတယ် cylinder ပဲဆွဲလိုက်ရင်ဒီကောင်ရဲ့ point ကဒီမှာလာမယ်ပြီးရင်အိတ်နဲ့သွားမယ်အနောက်ကိုဆွဲတယ်ကြိုက်လို့ဆွဲချလိုက်ပြီးလို့ရှိရင်ဒါကတော့ ရိုး cylinder အနောက်ကိုဆွဲတာပြီးလို့ရှိရင်ပါလဲ subtract လုပ်မယ်ခြံသားမဲ့ကောင်ဒီ object တစ်ခုလုံးနှုတ်မဲ့ကောင်ဒီကောင်ဒါပေါ့ very nice ဟောခုနကဒါ mouse ဆွဲလိုက်တော့လူ copy လုပ်လိုက်တော့ဟာဖြတ်လိုက်တော့ okay ဒါပဲနော်များဆွဲလေကျွန်တော်တို့ကများ idea ရလိမ့်မယ်နော် okay တဲ့လားဒါလေးကကျွန်တော်တို့ mechanical သမားတွေအတွက် unique ကတော့နော်ကျွန်တော်တို့တွေကဘာလဲဆိုလို့ရှိရင်တင်တန်းမှုလို့ဟိုသူက centimeter လဲဖြစ်ရင်ဖြစ်မယ်နော်ကိုယ့်ရဲ့ mechanical component မှာမူတည်ပြီးတော့ဒီကောင်ကနော်ဟိုအများအဖြစ်က metric မှာ centimeter လဲဖြစ်နိုင်တယ် meter လဲဖြစ်နိုင်တယ် millimeter လဲဖြစ်နိုင်တယ်လေနော် okay နော်ရပါမယ်နော်ဒါကတော့ကိုယ့်ပေါ်မူတည်ပြီးတော့ design ကိုကျွန်တော်တို့ကလုပ်လိုက် very nice ကဲဒီမှာကြည့်ကျွန်တော်တို့ကထူးဆန်းတာပြမယ်တခါတရံကျရင်ဒီမှာတွေ့လားဒီကောင်ကကျွန်တော်တို့က cycle ဆွဲရတဲ့အတွက်ကြောင့်မို့ press spool နေရာမှာဒီကောင်ကဘာဖြစ်မလဲဆိုရင်တက်ဒီနောက်2မှာသူဂျန်ခဲ့တယ်နော်ဘာဂျန်ခဲ့လဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ cycle press spool လုပ်တဲ့အခါကျရင်အဲ့ cycle ကိုမပြောက်သွားစေဘူးဟုတ်တယ်နော် okay ရတယ်နော်ကဲအားလုံးအဆင်ပြေကြမယ်လို့ထင်ပါတယ်ဟုတ်ပြီနော် okay